ကျွန်တော်လေ့လာမယ့်သင်ခန်းစာကတော့စိတ်ဓာတ်စည်းကမ်းပညာဆိုတဲ့ကျောင်းလိုကိုလေးဖြစ်ပါတယ်နော်ဒီနေရာမှာကျွန်တော်တို့ကအရင်ဆုံးစဝိုင်းလေးတစ်ဝိုင်းအောင်ဆွဲပါမယ်စဝိုင်းလေးတစ်ဝိုင်းဆွဲဖို့အတွက် ellipse tool လေးကိုယူပါတယ် shift နဲ့ကလေးတစ်ချက်ချလိုက်ပါနော်ဒီလိုမျိုးနော် shift နဲ့ကလေးတစ်ချက်ချလိုက်ဒီကောင် width က 100% 100 mm 100 mm okay နဲ့လားကဲဒါဆိုရင်အဝိုင်းလေးတစ်ဝိုင်းရတော့ပြီပေါ့နော်ဒီအဝိုင်းလေးကိုကျွန်တော်တို့က color ထပ်ဖြစ်မယ်ဒီကောင်လေးကအစိမ်းရောင်လေးယူမယ်အစိမ်းရောင်လေးယူလိုက်ပြီပေါ့နော်ကဲဒါဆိုရင် color လေးdesign color လေးတစ်ခုရတော့ပြီနော်အဝိုင်းစဝိုင်းလေးတစ်ဝိုင်းရတော့ပြီကဲနောက်ထပ်တစ်ခုကကျွန်တော် polygon 2ကိုယူပါတယ်shift နဲ့ကလေးတစ်ချက်ချလိုက်တယ်ကလေးတစ်ချက်ချတဲ့အခါမှာ3ဒီနေရာမှာ0နော်ဒီက3ပေါ့နော်3ကိုယူမှာဖြစ်တဲ့အတွက်ဒီမှာ60 mm 60 mm okay နော်ဒါဆိုရင်ဒီစဝိုင်းလေးတစ်ဝိုင်းပုံမှာကျွန်တော်တို့ကဒီ dragon လေးကိုထည့်မယ်ဒီလိုမျိုးပေါ့နော်ဆွဲတဲ့အခါမှာဒီနေရာမှာဆွဲနေရပါတယ်နော်ဒီအပြင်မှာဆွဲနေရတယ်တကယ်တော့အထက်မှာဆွဲချင်တယ်ဆွဲလို့ရတယ်နော်ကဲဒါဆိုရင်ကျွန်တော်တို့ကဒီလောလောဆယ်ဒီနေရာလေးမှာဆွဲမယ်ပြီးရင်တော့ဒီနေရာလေးမှာတခုထားမယ်အကောင်လေးကိုကျွန်တော်တို့အဝါရောင်ဖြစ်မယ်အဖြူအောင် stroke ကွက်မယ်အဝါရောင်ဖြစ်မယ်ဆိုတော့ဒီအဝါရောင်လေးဖြစ်လိုက်တယ်အဖြူအောင် stroke ကွက်မယ် stroke ကကြတော့5လောက်ကွက်လိုက်မယ်အဖြူရောင်ပါလားအဖြူရောင်ဆိုရင်ဒီအောက်ကကောင်လေးကိုအဖြူရောင်လေးပေးလိုက်တယ်ဒါမှမဟုတ်အဲ့နေမှာ stroke ကိုအများကြီးကွက်လိုက်တယ်ဒီလိုပုံစံမျိုးဖြစ်တော့ဘောနော်ကဲဒါဆိုရင်ကျွန်တော်တို့ရှင်းကြည့်ရအောင်သူနဲ့ဟုတ်ပြီကဲဒါဆိုရင်အဝါရောင်အကိုတကိုရရဆိုရင်ဒီကောင်လေးကို order နဲ့ဆွဲတယ်ပြီးရင်သူ့ကိုထပ်နေပြီးတော့နည်းနည်းလောက်ပြေးလိုက်တယ်ပြီးတော့နောက်ထပ် order လေးနဲ့ဆွဲတယ်ထပ်ပြီးတော့တစ်တစ်လေးတစ်ခုလုပ်လိုက်တယ်ဒီကောင်လေးရတော့အစိမ်းရောင်လေးဖောက်မယ်အစိမ်းရောင်နော် stroke ကကြတော့ stroke ကတော့အဖြူပဲဒါမှဒီအထက်က fit color ကိုအစိမ်းရောင်လေးထားမယ်ရောဒီသုံးခုကိုကျွန်တော်တို့ကထပ်ပေါင်းလိုက်မယ်ဒီလိုပုံစံမျိုးဖြစ်တော့အောင်ပေါ့နော်ဒီလိုပုံစံမျိုးထပ်ဖြစ်ဖို့တဲ့နံပါတ်1ဒီမှာတစ်ခုရှိတယ်နံပါတ်1 2 3 4ခုပေါ့နော်ဒီ object လေးခုလုံးကိုပေါင်းတဲ့အခါမှာကျွန်တော်တို့ဒီ align center ဆိုတာရှိတယ် align center align horizontal center align right edges ဒါပဲညာဘက်ကိုလုံးဝပေါင်းသွားတယ်ဒါကြတော့ align left edges ဘယ်ဘက်ကိုပေါင်းလဲ center မှာချတယ်နောက်ဒီကောင်ကြတော့အလုံးဝ center ချလိုက်တယ်ဒီကောင်လေးချလိုက်တယ်ဒီကောင်လေးနဲ့ပဲလုံးလုံးရဒီကောင်လေးနဲ့မယူဒီကောင်လေးနဲ့ပဲလုံးလုံးမယ်ဒီလိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ပုံမှန်ပြန်လုပ်ရအောင်ဒီကောင်ကိုပဲ center ချပြီးတော့ဒီကောင်လေးနှိုင်လိုက်ရနော်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာ လိုအပ်တဲ့ကောင်လေးတွေနည်းနည်းထပ်တင်ပေးလို့ရပါသေးတယ်နော်အပေါ်နည်းနည်းထပ်တင်မယ်နည်းနည်းလောက်ဆွဲလိုက်ပါမယ်ဒီဘက်နည်းနည်းလောက်ထပ်ဆွဲမယ်ဆွဲတဲ့အခါမှာ Photoshop လိုပဲ shift လေးနဲ့ကန်ပြီးတော့ဆွဲတယ်ပြီးရင်တော့ဒီကောင်လေးရနှစ်ခုကိုအောက်ကိုပြင်ပြီးတော့ဆွဲချတယ်ဒီနေထားလေးဒီအနေတော်လေးပေါ့နော်ဒီနေတာကဲဒါဆိုရင်ကျွန်တော်တို့ဒီအဆင့်ရောက်သွားရင်စာလေးတွေကတော့ထုံးစံအတိုင်းရိုက်လို့ရတယ်စာတော့နော်ပုံမှန်စာရိုက်ရင်လည်းပုံစံမျိုးစိတ်တက်ဒီနေရာမှာစာရိုက်မယ်စာရိုက်ဖို့အတွက်ဒီလိုမျိုးလုပ်တယ်စိတ်တက်ဒါအင်္ဂလိပ်လိုဖြစ်နေဒါဆိုရင်မြန်မာဖောင်းအလှရေးပါမယ် W စစ်ကိုနော်စိတ်တက်set control A it's okay နော်ကဲဒါဆိုရင်ဒီမှာဒီကောင်ကိုအဖြူရောင်လုံးမယ်အဖြူနော်အဖြူရောင်လုံးမယ်ဆိုတော့ဒီနေရာမှာလာချမယ်ပြီးတော့အဖြူရောင်ဒါကတော့
stroke one switches look for it you go control A like that control A paper paper so a few young one no paper tire punnes time okay arrow left arrow lên chào luônရတယ် okay ဒီကောင်လေးကိုကျွန်တော်ဟို order နဲ့ဒီဘက်ကိုဆွဲတယ် control D right click ထောင်း sorry နော်ဒီကောင် control D မလို့တော့ဒီကောင်ကိုလှည့်လို့ရတယ် okay စိတ်တက်နော်စိတ်တက်စိတ်ကစိတ်တက်စိတ်ကကဲဒီဘက်ကောင်လေးကိုပညာနော်စိတ်တက်စိတ်ကပညာဆိုပြီးတော့ ပညာပေါ့နော်ပညာစိတ်ဓာတ်စိတ်ကံပညာစိတ်ဓာတ်စိတ်ကံပညာစိတ်ဓာတ်စိတ်ကံပညာ DBE 3ဆိုတဲ့စာသားလေးကိုရေးရှင်တယ် DBE 3เนาะ DBE 3ကိုရေးမယ် DBE 3အဲ့မှာကျတော့ times နော် DBE 3နော် DBE 3 control A greater than ရောပါမယ်ဒီကောင်တစ်ခါကျွန်တော်တို့ဟာအဲ့ကောင်ကို stroke ကွဲမယ်ဆိုတော့ paper ကွဲလိုက်နော် sorry နော်ဒီကောင်ကို stroke ကွဲမယ် control A paper နော်ကဲဒီကောင်လေးကိုတစ်ခါထည့်ပြီးတော့ stroke လေးတွေထည့်ခွဲခြင်းနဲ့ control A registration ကဲဒီကောင်အဖြူထည့်ဖောက်ခြင်းနဲ့ဗျာအဖြူဒီလိုမျိုးအဖြူပေါ့နော်အဖြူတခါမှာဒီအောက်က stroke question နဲ့ stroke ကြတော့ black နော်ဒါဆိုရင်ဒီကောင်နဲ့တူတော့တာပေါ့နော် black မှာတခါထည့်ပြီးတော့ stroke လေးကိုတင်မယ်တင်တဲ့အခါမှာဒီကောင်ကို stroke က 1 2ဒီနေတော့တယ်နော်အဲဒီကောင်ကိုတခါတကယ်လို့မလို့ရင်လို့ဆိုရင်တော့ 0 ထားပေးလိုက်နော် 0 ထားပြီးတော့ဒီ stroke လေးကိုရိုက်အဲ့လိုစမ်းနော်ဒါဆိုတော့အနေထားစမ်း okay ဒီတော့ font size လေးနည်းနည်းလေးသေးမယ် font size ကဒီနေရာလေးမှာ30နဲ့တော့ကဲဒါဆိုရင်အောက်မှာပေါ့နော် design by ဘူကျော်ဝင်ပေါ့နော်ဒါဆိုရင်ဒီစာသားလေးရေးဖို့အတွက်ဒီအောက်လေးမှာ select ပေးလိုက်နော် design by နော် design by control A okay selection 2 ယူပါတယ် selection 2 ယူပြီးတော့ဒီနေရာလေးမှာ okay design by ကိုကျော်ကဲဒါဆိုရင်school logo စိတ်သက်စကန်ပညာ DBE 3 school logo လေးတစ်ခုကိုရေးဆွဲပြီးတော့ရပါတော့အားလုံးအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်